ရှင်နေရန်ကုန်မြို့နှုံးထရင်ဆောင်ကတင်ပြမဲ့သတင်းကတော့ပြန်ဆိုင်ဝင်ကြီးဌာနထူတရာဝင်ကြီးဦးရဲတင်ရန်ကုန်တိုင်းဒေသကြီးအတွင်းရှိခရိုင်မြို့နယ်ဦးစီးရရှိမြောင်းဝန်ထမ်းများနဲ့တွေ့ဆုံတဲ့သတင်းပဲဖြစ်ပါတယ်ပြန်ဆိုင်ဝင်ကြီးဌာနထူတရာဝင်ကြီးဦးရဲတင်ဟာဇူလိုင်လ20ရက်နေ့ကကိုနာရီအတွင်းရန်ကုန်နောက်ပိုင်းခေတ်ဗဟန်မြို့နယ်ရှေကုန်းတိုင်းလမ်းရှိလူထုအခြေပ
ှိကလေးစာဖတ်ခန်းအခစားခန်းမှစာကြည့်တိုက်ကွန်ပျူတာသင်တန်းခန်းမှပြတိုက်ငယ်နဲ့ပတ်စုံသုံးခန်းမတို့ကိုကြည့်ရှုစစ်ဆေးပါတယ်။အဲ့ဒီနောက်ပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနညွှန်ကြားမှုချုပ်ရန်ကုန်တိုင်းဒေသကြီးအတွင်းရှိတိုင်းဒေသကြီးဦးစီးမှုခရိုင်မြို့နယ်ဦးစီးရရှိများနဲ့ဝန်ထမ်းများကိုတွေ့ဆုံပြီးဒုတိယဝန်ကြီးကမိမိတို့ဝန်ကြီးဌာနရဲ့အီးမန်းချက်တာဝန်ဖြစ်တဲ့ပြန်ကြားပေးရန်နဲ့အသိပညာပေးရန်လုပ်ငန်းများကိုထိရောက်အောင်မြင်အောင်ဆောင်ရွက်ကြရန်လုပ်ငန်းတာဝန်များကိုကွယ်ကွယ်ကြံ့မှတ်မှုအ ਨੇ ဆုံးဖြင့်တာဝန်သိသည့်တည်ဆောက်ရှိရှိဖြင့်ခြေပွန်စွာထမ်းဆောင်ကြရန်နဲ့လူငယ်များအားအသိပညာပဟုသုတကျွဲဝါပြီးဗလ၅တန်းနဲ့ပြည်စုံစည်ရေးကိုသက်ဆိုင်ရာဌာနများနဲ့ပူးပေါင်းဆောင်ရွက်ကြရန်မှာကြောင်းသိရပါတယ်ဒီသတင်းကိုတော့အောင်မြင့်ကပြဖို့ထားဖြစ်ပါရဲ့ရှင်